မင်းအောင်လိုက်တက်အတွင်းမှာတဲ့အင်အားပြုံးတီးမှုဟာတော်တော်လေးကိုများနေတယ်အသေးထွက်ဒီအရှင်ထွက်ဒီမသေးမရှင်ထွက်ဒီနောက်စစ်မတိုက်ချင်လို့သုံးနှစ်ထောင်ကြခံတာ ड़ी အချင်းချင်းတက်ဖြတ်မှု ड़ी အချင်းချင်းမယုံမှု ड़ी ပြိုကွဲပြက်စီးနေတယ်ဗောနော်တော်တော်လေးပြိုကွဲပြက်စီးနေတယ်ဒုရယဘူဘူမူကြီးအစ်င့်နေတော်မှာအမိတ်တွေကိုမနာခံတော့ဘူးအထက်အောက်အမိတ်တွေမနာခံကြတော့ဘူးတဲ့တက်တွင်းထဲမှာပုံကန်နေကြတယ်တဲ့နောက်အချင်းချင်းပြစ်ခတ်တက်ဖြတ်ပြီးတော့တက်တွင်းထဲမှာဖယုဖယဲတွေဖြစ်နေတယ်ဘဒူတွေတော့တက်ဖြတ်ခံရတယ်ဆိုတာကသူတို့တွေတရင်တွေမထုတ်ပြန်ဘူးပေါ့နော်ပြည်သူတွေဝမ်းသာမှာဆိုလို့တရင်တွေမထုတ်ပြန်ဘူးဒါကြောင့်မင်းအောင်လိုက်တက်တွင်းထဲမှာအမိတ်မနာခံမှုတွေအချင်းချင်းပုံကံမှုတွေအချင်းချင်းတက်ဖြတ်မှုတွေထွက်ပြေးမှုတွေကြောက်စိတ်တွေနဲ့ဖယိုဖေးရဲ့တက်ပြက်ပြီးတော့ကစင်ကလေးရာတွေဖြစ်နေတယ်နောက်တစ်ခုကကန်နီမျိုးပေါ်မှာတဲ့တက်သားအချင်းချင်းစစ်ခွေးအချင်းချင်းပြတ်တက်ကြတယ်စတဲ့စကွေးတကောင်သိဆုံးနေတဲ့ပြစ်ခတ်တဲ့သူကလက်နှက်ပါယူပြီးထွက်ပြေးသွားတယ်အခုအချင်းချင်းတွေပြစ်တတ်ကုန်ကြပြီပေါ့နော်နောက်တစ်ခုကစစ်တပ်ထဲမှာအဓိကကိုးကွယ်တဲ့ဘာသာဟာဗုဒ္ဓဘာသာဖရာတွေတည်ပြရတယ်ကျောင်းတွေစောက်ပြရတယ်ဟုံးကြီးတွေကိုရိုသေပြတယ်လေးစားပြတယ်ဒါကတော့အများအမြင်ပါပေါ့ဗျာဖျားရီတဲတယ်ဆိုရင်သိန်းတန်းနဲ့ချီဂရီနဲ့ချီပြီးအကုန်ရခံပြီးတော့ဖျားရီတဲတယ်ချောင်းတွေဆောက်တယ်ဟုံးကြီးတွေကိုပင့်ပြီးတော့အလူတန်းတွေလှုပ်တယ်ဟောဗုဒ္ဓဘာသာကိုသူတို့တအားကိုယုံကြည်တယ်ကိုယ်ကွယ်တယ်ပေါ့ဗျာအရှိမလှုပ်ပြတာပေါ့ဒါပေမဲ့အခုတို့တက်တွင်းထဲမှာအာနာသိန်းတာအာနာသိန်းတာလည်းမအောင်မြင်ဘူးအချင်းချင်းလည်းပဲအမိတ်မနာခံမှုတွေဖြစ်တက်တွင်းထဲမှာလည်းပုတ်ကန်ထားကြမှုတွေကလည်းများပြတော့မလုံခြုံကြတော့ဘူးလေအခုမလုံခြုံတော့ဘာတွေဖြစ်လာလဲဆိုတော့နေပြီးတော့မှနတ်ကြောပွဲတွေထိုးပြီးရဲတရားတွေခြင်နေရတယ်တို့ကိုပြစ်တတ်မှာဆိုလို့ပေါ့ဗျာအာကိုဆောင်နတ်တွေကြောင်ဆောင်နဲ့တွေအိမ်ဆောင်နဲ့တွေဟာလားထိုင်ကုန်ဆောင်နဲ့တွေယာရုဆောင်နဲ့တွေလွတ်တော်ဆောင်နဲ့တွေတမရဆောင်နဲ့တွေဝန်ကြီးချုပ်ဆောင်နဲ့တွေစစ်ဘုဆောင်နဲ့တွေကဲပါယူပါတစားစားနဲ့အခုခေါ်နေကြတယ်ဟောနဲ့တွေကသူတို့တော့မအောင်ဒီလိုလူယုံမာတွေကိုနန်းစော်လွန်းလို့ဘယ်နဲ့တွေမှသူတို့နာကတ်မှာတော့မဟုတ်နော်အခုတော့နတ်တွေကိုပင့်ပြီးတော့သူတို့ကိုစောက်ကြက်ပေးဖို့အတွက်ပွဲတွေထိုးတွေရတရားတွေချင်နေရတယ်တဲ့နောက်တမရအိမ်စောက်တဲ့နဲ့လူကြီးအိမ်စောက်တဲ့နဲ့တမရကိုစောက်တဲ့နဲ့ဝန်ကြီးချုပ်ကိုစောက်တဲ့နဲ့စစ်ဘုကိုစောက်တဲ့နဲ့ဆိုပြီးတော့အခုပပျောပွဲတွေအုပ်ပွဲတွေတဲ့အနှံနေရတယ်တဲ့အနှံနေရတယ်သူတို့မှာအာနာသိမ့်ထားတယ်လို့ဒါပြောလိုက်တာခြီးပတ်အောင်ကြောက်လိုက်တာကြောက်လိုက်တာဆိုတာလည်းနှစ်ယောက်မရှိဘူးเนาะပေးရမှာကြောက်လို့ဖရာတွေတဲကြောင်နေဆောက်ဘုံကြီးတွေပြပြအလှူဒန်းနေလို့ဒါကောင်မှသူတို့မယုံကြည်ဘူးမယုံကြည်ဘူးမယုံကြည်လို့တမရဆောက်တဲ့နဲ့ဝင်းကြီးဆောက်တဲ့နဲ့စစ်ဘိုးဆောက်တဲ့နဲ့တွေကိုဗဇက်ကတိုင်တယ်ပြီးတော့မှအခုပင့်နေရတာကျွန်တော်ကျွန်မတို့ကိုဆောက်ချောက်ပါပေါ့ဘယ်ဒီအာဟုတုကောင်တွေကိုဘယ်နဲ့ကစောက်ရှောက်မှာရောတကယ်လို့မင်းအွန်လိုင်းကိုဘောမနေတဲ့တူတာဆိုရင်ဘယ်လောက်ရှက်စရာကောင်းလဲသူတို့မှာအာနာရာသိမ့်နေတာဗျာယာရူတွေအာနာတွေဟောလက်နဲ့ခဲရန်အပြည့်အစုံနဲ့ဒါတော့မှသူတို့မှာကြောက်လွန်းလို့ကြောက်လွန်းလို့တုံလို့ခြောက်ချပြီးတော့နတ်တွေကိုပင့်ဖိတ်ပြီးတော့
အဆောက်အကျဒီစောက်ချက်ခိုင်းနေမစားခိုင်းနေဘလောက်ရှက်စရာကောင်းလဲဟုတ်ဖုန်းတို့ PDF တွေဘယ်နဲ့တွေကိုကူညီပါလို့ငါပြောပွဲအုပ်ပွဲနဲ့ပင့်တာကြားဖို့လို့ရှိဘူးနော်ဘောမတွေအနေနဲ့အင်မတန်မှရှက်စရာကောင်းနေပေါ့နော်ဆိုတော့နောက်တစ်ခုကတော်လေးခยีထွင်ရန်နဲ့မာမိတ်များနဲ့ပေါင်ကူဆက်ဆံရေးအခေယာကြတယ်လို့အန်ယူဂျီရဲ့တမ္မရာကြီးဒူဝါလီရှိလာကဒီကနေ့ပြောကြတယ်ပေါ့နော်တမ္မရာကြီးကဒူဝါလီရှိလာကချင်လူမျိုးဝင်ကြီးချုပ်ကမန်ဝင်းခိုင်တန်ကရင်လူမျိုးဖရဲဝင်ကြီးကချင်းလူမျိုးဒါပေမဲ့အခုလက်ရှိအန်ယူဂျီရဲ့အစိုးရမှာဝင်ကြီးချုပ်နဲ့တမရဘသူကယာတူကြီးလဲဆိုရင်ဝင်ကြီးချုပ်ကယာတူကြီးတာတမရကအာဏာမရှိဘူးအိန္ဒိယမှာလည်းဒီတိုင်းပဲအိန္ဒိယမှာလည်းပဲဝင်ကြီးချုပ်ကအာဏာရှိတယ်တမရကရုပ်ပြပဲဘုန်းတို့တိတိလင်္ကာမှာလည်းဒီတိုင်းပါပဲဝင်ကြီးချုပ်ကအာဏာပိုရှိတယ်ပေါ့နော်အခုအန်ယူဂျီဆိုရတဲ့ပါလည်းပဲတမရနဲ့ဝင်ကြီးချုပ်ဘယ်သူကပို့ပြီးတော့အရေးပါလဲဆိုရင်ဝင်ကြီးချုပ်ကအရေးပါတယ်တမရကြီးကကချင်လူမျိုးလည်းဖြစ်တယ်သူစကားပြောလိုက်ရင်တလုံးတစ်ခဲကြီးအရန်ကုန်မှအားရစရာကောင်းတယ်။ဒါကြောင့်လက်ရှိအစိုးရထဲမှာအားရပါရပြည်သူနဲ့ရင်ဘတ်ချင်းထိစပ်နေတာဆိုလို့ဒါတမရာကြီးရှိတယ်လို့ပြောလို့ရတယ်ပေါ့နော်။ဒါပြောတမရာကြီးကဝင်ကြီးချုပ်လာအာဏာမရှိဘူးပေါ့။တမရာကြီးကတိုင်းရင်းသားတွေနဲ့ပေါင်ကူတရာမဟာမိတ်လုပ်ပြီးတော့ကျိုးချင်းချင်းပြောရင်တပ်ပေါင်းစုကြီးဖွဲ့ပြီးတော့ဒီຫນွေဥတော်လက်ရေးကြီးမှာကချင်းရခိုင်ချင်းကရင်နီကရင်ပလောင်ရှမ်းကိုကတ်ဝမိုင်းလာအရာတွေနဲ့စုဖွဲ့ထားတဲ့ဒီတပ်ပေါင်းစုကြီးအင်မတန်မှလိုအပ်တယ်တဖုံဖုံတို့ခဏခဏပြောတဲ့အာရုံပေါက်နေအာဆီယံကုလသမဂ္ဂအာတူဘီဥရောပသမဂ္ဂဗြိတိန်ပြည်သစ်ဩစတြေးလျအမေရိကန်ကနေဒါအဲ့ဒီနိုင်ငံတွေကိုအကူအညီတောင်းတာကရဖို့ဟာဟော့အဝေးကြီးပဲမရနိုင်ဘူးမပြောဘူးအဝေးကြီးပဲဘာဖြစ်လို့လဲသူတို့ကဒီမိုကရေစီနိုင်ငံတွေဖြစ်တယ်ဒီမိုကရေစီနိုင်ငံတွေကအကူအညီပေးခြင်းအထက်လွှတ်တော်အောက်လွှတ်တော်ထဲမှာဗောလီဘောပုတ်လီတာတဲ့ဆုံးဖြတ်လို့မပြီးဘူးအကြာကြီးပဲဒါဒီမိုကရေစီနိုင်ငံကြီးရဲ့ထုံးစံပဲအဲ့တော့အဲ့ဒီပြည်ပနိုင်ငံတွေကိုအားကိုးတာကအင်မတန်မှတော်လန်ရေးကိုကြံ့ကြာစေတယ်နော်အင်မတန်မှတော်လန်ရေးကိုဝေးကွာစေတယ်အဲ့ဒါမျော်လင့်ချက်အမှားလို့ခေါ်တာပေါ့နော်မျော်လင့်ချက်အမှားပဲတကယ်တမ်းဘုရို့မြန်မာနိုင်ငံပြည်တွင်းထဲမှာကိုတိုင်းရင်းသားလက်နက်ကိုင်တွေကပေါ်ထောနေတာဗျာအဲ့ဒီတိုင်းရင်းသားလက်နက်ကိုင်တွေအများကြီးထဲမှာလဲတကယ်တမ်းအင်အားကြီးပါတယ်ဆိုတော့တိုင်းရင်းသားလက်နက်ကိုင်အကြီးစားကြီးတွေကမဲရောက်လိုက်ကိုမကြိုက်ဘူးအဲ့ဒါနှစ်ခါမေးစရာမလိုဘူးဗေဒင်မေးစရာမလိုဘူးစံကုန်လေဘုရို့တို့အင်အားကြီးတဲ့တိုင်းရင်းသားလက်နက်ကိုင်တစ်ခုချင်းစီကိုရှာပြီးတော့ Google တို့ Facebook Social Media တို့မှာရှာပြီးဖတ်ကြည့်မင်းအွန်လိုင်းနဲ့မတည့်တဲ့တိုင်းရင်းသားလက်နက်ကိုင်ကြီးတွေကများပါတယ်အဲ့ဒါတွေကိုသာပြည်တော်စုဒန်းတူအခွင့်ရေးတပ်ပေါင်းစုဖွဲ့နိုင်မယ်ဆိုရင်လက်ရှိဘဝတို့ဒီຫນွေဥတော်လန်ရေးဟာမအောင်မြင်စရာအကြောင်းမရှိဘူးအဲ့ဒါကတကယ်ဖြစ်နိုင်တယ်အမေရိကန်နဲ့
ว่าเนี่ยประตูก็บุษย์ยงอะไรรวยไม่เลยสิว่าก็บุษย์ยงอะไรรวยแล้วบ่ว่าก็กูตายยังได้เลยแต่ยูมาไม่ได้กูตายยังได้กูยังมาทำงานเนี่ยมาไปสิแล้วเนี่ยลูกเจเนตุเนี่ยตัวสิโยยพี่นายสิเสียยังกันรู้สิเสกูลูกเจเนตุเนี่ยตัววิสิโยยพี่นายสิเสียยังกันรู้สิอเมริกันก็ไม่จำว่าวีเลยกูนี่ยาวจ้าเลยบ่เนาะ สำหรับเจ้าพ่อโน้เลี้ยบเยอะเลยเสียใจเสียโกรธเนี่ยนายก็ยิ่งต้องมาจีดเลี้ยบเยอะเลยตามราจีดูว่าเลี้ยบเยอะเลยทารีเยอะเลยเดี๋ยวสุราพ่อโน้ภาษาอาญาของเขามีรอกอาชาวนี่เลี้ยบมาบุตัวเขยนี่เลี้ยบมาบุไอ้สิ่งกูสิ่งที่แม่กูมันยาด่าพ่อโน้ทั้วเบียบเยอะสุนี่ด่าพี่เด้พ่อโน้บิดูเรื่องด่าตีบิดาเรื่องพี่เด้ ตายยังได้แล้วนะการนี้เรามาเลยไปพี่อ้อยสู้กันสิ่งดูตายยังได้ก็โซเชียลมีเดียบอกมาจะได้พี่อ้อยที่หน่วยอุดรเลยอย่าไปดูมาอากูเสียมเลยกูตายยังได้เนี่ยแต่บางสุจีพูดที่ไหนไหมแต่ดูคนอื่นเด้อไปไหนไหมพี่รังสุจีสีลมไม่สวยที่หน่วยอุดรเลยกูอัดด่าเลยไหนเนี่ยนายน่ารำมาอาจารย์ไม่ได้เอาอย่า ขนาดลีบีเมลูไอ้ลูกรังเบียร์นายนารามาอาจารย์นี่มานายเมลูไอ้ลูกมาเบียร์ขนาดลีเนี่ยนายเนี่ยพอวันนู้นเลยไอ้ลูกไปชงจีเลยบ่เนาะถ้าจะอายุจีตั้มราจีกูพอวันนู้นเอ็มดามาลีซาร์เลยสรุปพอวันนู้นยามานายกันเนี่ยมากูยามานายกันก็ลูกมาเที่ยวเลยฉันตาเจ้าว่าเลยใจเห็นทารีสิ พอรู้ตรีมาทำมีเยาว์มาในงานมาลู่รองสีมาลู่รองมาเที่ยวเลยใจเห็นทารีสิอะไรประตูรีเลสเว่ยกูแก่กูแก่สูรุจิเยาว์มาในงานเอ็ดทูดีตาติสีบัวยี่กางซงกูแก่ดีตากูตัวจีเตียวบีจีกูยาวเด็ดได้ไหมเยาว์มาในงานลู่รองมาเที่ยวเตียวบีมาฮ่องกงรู้มากาอูรู้ฮะ เด็ดเดี่ยวเจ้าฉันตาจ้าวว่าเลยเนื้อมีรีลูกพี่สุลูยาดลูกยามาในงานมาเลยเด็ดเดี่ยวเจ้าฉันตาจ้าวว่าเลยยามาในงานลูกเราไม่เที่ยวเลยที่ได้รีบเอาไปส่วนนั่นเป็นที่กูแก่นั่นเป็นนี่มาอีกละนั่นเป็นตัววะอันนี้เนื้อมีตัวกูวะเอ็มดามาฉันตาดูเอ็มดามาเลยฉะฉะจ้าวว่าเลย